မြန်မာတနိုင်ငံလုံးကအသက်9နှစ်ကနေ15နှစ်အတွင်းကလေးငယ်တွေကိုဝတ်သက်တဲ့ဂျိုက်တိုးယောဂါကာကွယ်ဆေးတွေကိုဇန်နဝါရီ19ရက်ကစပြီး29ရက်နေ့ထိထိုးပေးတဲ့စီမံချက်ကြီးကိုစတင်လိုက်ပါပြီ။ဝတ်သက်တဲ့ဂျိုက်တိုးကာကွယ်ဆေးမြန်မာကလေးငယ်တွေအတွက်ဘာကြောင့်အရေးကြီးထိုးပေးဖို့လိုနေတာလဲ။ဖေဖော်ဝါရီ19ကနေ20ရက်နေ့ထိအသက်6လကနေ9နှစ်အထိကလေးငယ်တွေအတွက်ဒုတိယတော့ကာကွယ်ဆ
ထောင်15ကစပြီးကျမ်းမာရေးဝန်ကြီးဌာနနဲ့အတူကုလသမဂ္ဂယူနီဆက်ကမ္ဘာကျန်းမာရေးအဖွဲ့ GAVI ကျွန်တော်တို့ဝတ်တဲ့ယောဂဆိုလို့ရှိရင်အမှန်တမ်းကုဆတ်လွယ်ပါတယ်အဲ့တော့ဝတ်တဲ့ယောဂဖြစ်ပါလို့ရှိရင်လည်းကျွန်တော်တို့ကဆုတ်ယောင်တာတို့ပြင်းထန်ဝန်ဆောင်မှုပြဖြစ်တာတို့ဒီလိုရှိရင်အုံနောက်ယောင်တာတို့ဘာလို့ဒီကနေပဲခလေးငယ်တွေအသက်သေးဆုံးတာတို့ဖြစ်နိုင်ပါတယ်တဏ္ဍာငံလုံးဝတ်တဲ့ယောဂပထမအကြိမ်ထိုးနှံမှုလွမ်းချုံမှုကျွန်တော်တို့အခုလက်ရှိ80နှစ်ရာခိုင်နှ
သူဟာဝတ်သက်နဲ့ဆင်တူပြီးအနီးစပ်တွေပေါ်လာတဲ့အခါဖျားတာမျက်စိနာတာနှာဆေးတာတွေဖြစ်နေတာကြောင့်အသက်ဆုံးရှုံးနိုင်တဲ့အဆင့်မရှိပေမဲ့ယောဂရှိတဲ့မိခင်လောင်းကနေဉာဏ်ရည်မမီတဲ့ကလေးတွေမွေးဖွားလာနိုင်တာမို့အခုလိုပူပေါင်းလှုပ်ဆောင်လာလို့ရှင်းပြပါဗျ။2012တုန်းကဝတ်သက်ကာကွယ်ဆေးကို9နှစ်အောင်ကလေးတွေကိုပဲထိုးပေးနိုင်ခဲ့ပေမဲ့အသက်ကြီးတဲ့ကလေးတွေမှာပါရှိနေလို့15နှစ်အောင်ကလေးတွေကိုပါထည့်သွင်းရတာဖြစ်တဲ့အကြောင်းကလေးငယ်တွေကိုယောဂကာကွယ်ဆေး17မျိုးထိုးပေးဖို့စီမံချက်ချထားပြီးပြည်သူတွေထဲမှာအတွင်းတိမ်စွန့်အားနာမကြာနှလုံးယောဂတွေကိုစစ်ဆေးရကကိုဝန်ဆောင်မိခင်တွေမှာဂျိုက်သိုးယောဂတွေ့ရလို့ဝတ်သက်နဲ့ဂျိုက်သိုးရောဆက်ထားတဲ့ကာကွယ်ဆေးကိုထိုးပေးနေတာပါလို့ဒေါက်တာစိုးလွင်ကဆိုပါတယ်။ကျွန်တော်တို့ပတ်ဝန်းကျင်မှာကြည့်လိုက်လို့ဆိုရင်ဒီမွေးရပါအတွင်းတိမ်ယောဂနဲ့ကလေးတွေမွေးရပါနှလုံးယောဂနဲ့လာပြတဲ့ကလေးတွေကတော်တော်အများပြတွေ့ရတယ်။ပြဿနာအမှအကြောင်းဖြစ်လဲဆိုတော့ဒီ Rubella virus ဂျိုက်သိုးယောဂ virus ပိုးကြောင့်ဖြစ်နေတယ်။ဝတ်သက်နဲ့ဒီ Rubella နဲ့ပေါင်းထားတဲ့ကာကွယ်ဆေးတွေကလည်းဒီဘက်ပိုင်းမှာပေါ်လာပြီ။ကာကွယ်ဆေးတစ်ကြိမ်ထိုးတာနဲ့ဒီယောဂိုင်ကိုကျွန်တော်ကာကွယ်နိုင်မဲ့ဖွင့်ရရတယ်။